ဆိုတာကအယားအယားဘာလို့အပ်တယ်လဲပြီးကျွန်တော်တို့ဘာလို့အပ်တာလဲအလုံးအလာရှင်မြတ်တခင်ကြီးမြင်ဘလောက်ထိအောင်တို့ဆရာပေါင်းတို့ခင်ဗျာအလာရှင်မြတ်တခင်ချစ်စရာကောင်းတယ်ဆိုလို့ရှိရင်အင်တန်ညံ့ညမ်းနဲ့အင်တန်အမောင်တိကြနေတဲ့အမျိုးသမီးရဲ့တက်အိမ်ထဲမှာတက်အိမ်ဆိုတာညံ့ညမ်းတဲ့အရာတက်အိမ်အဲ့ဒီထဲမှာသွေးတွေရှိဟိုက်ဆိုလို့ခေါ်တဲ့ယာဒီသွေးတွေရှိအဲ့ဒီယာဒီသွေးတွေနဲ့အထဲထဲမှာရှိတဲ့ဒရေသားကိုတောက်ရီဆိုတာလဲဘလောက်တိအောင်ညံ့ညမ်းတဲ့အရာလဲဆိုဒီတောက်ရီထွက်သွားရင်ရေချိုးရတယ်အဲ့ဒီတောက်ရီထွက်သွားရင်မဏီတောက်ရီထွက်သွားလို့ရှိရင်လူတစ်ယောက်ကအမျိုးသားပြည့်စုံအမျိုးသမီးပြည့်စုံရေချိုးရတယ်အဲ့ဒီနေရာကိုစေးကြောရအဲ့လောက်ညံ့ညမ်းတဲ့အရာကနေညံ့ညမ်းတဲ့နေရာကနေအလာရှိမတ်တခင်အင်ကန်ချောမော်လှပါတယ်အကြီးအချင်းပြည့်မီတဲ့ပုံကိုတယောက်ကိုဖန်ပြီးပလိုက်အင်တန်ချောမော်တယ်အင်တန်လှပါတယ်ဉာဏ်ပညာအင်တန်ထက်မြက်တယ်အသိဉာဏ်ပညာအင်တန်ပြည့်စုံတဲ့ပုံကိုတယောက်ကိုတောက်ရေကြီးညဉ့်ညမ်းတဲ့တောက်ထဲကနေဒီလူကြီးတယောက်ကိုဖန်တီးပလိုက်အဲ့တော့ရပ်ဆိုတာကတော့မိခင်ဝင်းကကျွတ်တာနဲ့အမျိုးသမီးရဲ့နှုတ်အုံမှာမိခင်ဝင်းမှာခလေးရှိနေတဲ့၍ဝင်းနဲ့ကမကြွတမြဒီနှုတ်အုံထဲမှာနှုတ်မရှိသေးဘူးနှုတ်မလာသေးဘူးမိခင်ဝင်းကနေခလေးဥဝဲဆိုပြီးအပြင်ကိုထွက်လာတာနဲ့အဲ့ဒီခလေးရဲ့တဘာဝကလည်းနှုတ်ကိုတန်းဆို့လာမျက်စိမပွင့်သေးဘူးမျက်စိမှိတ်နေတဲ့အချိန်မှာသူ့ပါးစပ်ကနှုတ်ကိုတောင်းတယ်အဲ့ဒီအချိန်မှာအလာရှင်မတ်တခင်ကမိခင်ရဲ့နှုတ်အုံထဲမှာနှုတ်က ready တရားပဲတက်အဲ့ဒီနို့ဒီလည်းပဲအင်တာဆေးတွေအများကြီးကာွယ်ဆေးတွေနဲ့ပြည့်စုံတဲ့ဆရာဝန်တွေအရင်တော့မိခင်တို့မတိုက်ရဘူးဘာမလုပ်ရဘူးဟုတ်အရင်တော့ तू က research ကတမျိုးအခုနောက်ပိုင်းကျတော့ तू ကဘာပြောလာလဲဆိုလို့ရှင်မိခင်တို့ကလွှဲဘာမှမတိုက်ရဘူးအမျိုးမျိုးအဖုံဖုံတွေသူတို့ကလည်း research လုပ်တာသူ့တည်တနာလုပ်ပြီးအခုဘာပြောလဲဆိုလို့ရှင်မိခင်တို့ထဲမှာကာွယ်ဆေးဘောင်းစုံပါတဲ့တွေ့တဲ့အ ਨੇ ဆုံးမိခင်တို့ကို6လတိုက်ရ6လထဲမှာလိုအပ်တဲ့ကာဝယ်ဈေးတွေအလားရှိမတခင်ဒီနို့ထဲမှာထည့်ထားပြီ။သူ့ရဲ့အခြေအနေတွေကိုပြန်ကြည့်လိုက်လူတယောက်ဖြစ်လာဖို့မှာလိုအပ်တဲ့အရာတွေအားလုံးအလားရှိမတခင်ချီးမြှင့်ထားပြီးသားဖြစ်တယ်။ဒါကြောင့်သူတော်စင်ပေါင်းတို့ခင်ဗျာဒီနေရာမှာ rap ဆိုတဲ့စကားလုံးကိုသုံးတယ်။အလားရဲ့ဂုံတော်တွေမြောက်များစွာရှိတဲ့အနေက rap မိမိရဲ့လိုလေသေးမရှိဖန်မိရဲ့လိုအပ်ချက်တွေကိုဖြည့်ဆည်းပေးသနာတော်မူတဲ့ကျေးဇူးရှင်အရှင်သခင်ရဲ့ရပ်အရှင်သခင်ကိုမင်းတို့ခဝေကိုးကွယ်မှုပြုကြ။အလ္လဒီခလကကုမ်ဝလ္လဒီနမင်ကဘလကုမ်အဲ့ဒီအရှင်ကတဲ့မင်းတို့ကိုကောမင်းတို့အရင်ကအင်တာမပဲကြီးကျယ်တဲ့ထွားကြိုင်တဲ့အကြီးချင်းပြည့်မီတဲ့လူကြီးလူကောင်းတွေအများကြီးမင်းတို့ရဲ့အရင်ဟဇရတ်အာဒမ်အလာနဗီနာအလัยဆလာတူဝဆလမ်အစဟဇရတ်အီဆာအလာနဗီနာဝါအလัยဟ်ဆလာတူဝဆလမ်အစုံဒီအွမ်မတ်မပါခင်ယခင်ယခင်အွမ်မတ်သူအွမ်မတ်သားများနဗီတမန်တော်မြတ်ကြီးများကိုမင်းတို့တွေကိုကောဝလခလကကုမ်ဝလဒီနမင်ကဘလကုမ်မင်းတို့ကိုမင်းတို့အရင်အွမ်မတ်သူအွမ်မတ်သားများအားလုံးကိုအဲ့ဒီအရှင်ကဖန်ဆင်းတာတခလီခ်တခလီခ်ဆိုတာကဖန်ဆင်းခြင်းဆိုတာကာအိနာတခုလုံးကိုစัจ java လာတခုလုံးကိုဖန်ဆင်းတယ်ဆိုတာတပါးတဲ့သောအရှင်ပဲဖန်ဆင်းနိုင်တယ်အဲ့ဒါကြောင့်ယခင်ယခင်တုန်းကမုရှရစ်တွေအလာရှင်မြတ်တခင်နဲ့ပတ်သက်ပြီးသူ့ဖက်နိုင်ရှင်ကိုးကွယ်တဲ့လူတွေပဲလေကုရ်အာန်ထဲမှာအလာရှင်မြတ်တခင်ကအမိန့်ရှိတယ်ဝါလာအင်ဆာအလ်တဟုမ်မန်ခလကစမာဝါတီဝလ်အာဒ်လာယကူလွန်နလာအရီမနာအရီမုရှရစ်တွေဒီပဲလေနဲ့အဲ့မုရှရစ်တို့မင်းတို့ပြောကြဟရီစัจ java လာကြီးမိုးမြေနေလနခတ်တာယာတွေအလုံးဘသူဖန်ဆင်းတယ်လဲကွာဆိုရင်လာယကူလွန်နလာမလွဲမသွေသူတို့ပြောကြလိမ့်မယ်အလ္လာဟ်ဖန်ဆင်းတာပါလို့ပြောကြလိမ့်မယ်အဲဒီပြည်နေရာမှာရှရစ်လုပ်ရင်လုပ်လိမ့်မယ်အလ္လာဟ်နဲ့တူဖက်နိုင်ရှင်ကိုးကွယ်ခြင်းကိုးကွယ်လိမ့်မယ်ဒါပေမဲ့ဟာဒီစัจ java လာကြီးတစ်ခုလုံးကိုဖန်ဆင်းတဲ့အရှင်ဖြစ်ရေးမှာအဲ့ဒီအကီဒါကတော့မုရှရစ်ပြန်ပါလေရှိအဲ့တော့ခิลကတ်လို့ခေါ်တဲ့တခလီဖ်လို့ခေါ်တဲ့ဖန်ဆင်းခြင်းဒီအင်တန်ကြီးကျယ်တဲ့ဒါအကြီးချင်းကြီးအကြီးချင်းကောင်းကြီးတစ်ခုပဲအဲ့တော့ဒီမှာအလာရှင်မတခင်ကကုတ်ကိုနှစ်မျိုးကိုမိန့်တယ်ခလကကုမ်ဝလ္လဒီနမင်ကဘလကုမ်မင်းတို့နဲ့
မင်းတို့အရင်ပုံကိုယ်တွေကိုဖန်ဆင်းခဲ့တယ်မင်းတို့နောက်ကပုံကိုယ်တွေဆိုတာရှိသေးလားကျွန်တော်တို့ကိုပြောတာအွမ်မတ်မုဟမ္မဒီယာကိုပြောတာတမန်တော်မြတ်ဆလ္လလာဟူအလัยဟိဝဆလမ်ပေါ်မှာကုရ်အန်ကြားတယ်ကုရ်အန်ကြားတဲ့အတွက်တမန်တော်မြတ်ဆလ္လလာဟူအလัยဟိဝဆလမ်ရဲ့နောက်လိုက်အနော်တာခံတဲ့ဒီအွမ်မတ်မုဟမ္မဒီယာအလာဆာဟီဘီဟဆလာတူဝဆလမ်ရဲ့အပေါ်မှာအဲ့ဒီပုံကိုယ်တွေကိုပြောတာမင်းတို့အရင်ကပုံကိုယ်တွေနဲ့မင်းတို့နဲ့ကိုအလာရှမတ်တခင်ဖန်ဆင်းထားတော်မူတယ်ဆိုတော့မင်းတို့ရဲ့နောက်ကပုံကိုယ်တွေဆိုတာမရှိဘူးဒီအွမ်မတ်သာနောက်ဆုံးပဲဒီအွမ်မတ်ပေါ်မှာကြားလာတဲ့ကုရ်အန်နောက်ဆုံးပဲဒီအွမ်မတ်ပေါ်မှာပွင့်တဲ့ဒီအွမ်မတ်အတွက်ပွင့်တဲ့တမန်တော်မြတ်ကြီးဆလ္လလာဟူအလัยဟိဝဆလမ်နောက်ဆုံးပဲကပတ်တသက်လူတသက်နောင်ဆိုရင်ကုရ်အန်ပေါ်မှာပဲကျင့်သုံးတော့မှာကျွန်တော်တို့တေပြီးနောင်လာနောက်သားတွေမျိုးဆက်တစ်တွေမျိုးဆက်တစ်တွေရဲ့မျိုးဆက်တစ်တွေအားလုံးဟာဘယ်ပေါ်မှာပဲကျင့်သုံးမလဲကုရ်အန်ပဲအဲဒါကြောင့်အလ်ယောမအကမလ်တူလကွမ်ဒီနကွမ်ဝအတ်မမ်တူအလိုင်ကွမ်နီမတီဝရဒီတူလကွမ်အလ်အစ္စလာမဒီနာကုရ်အန်ကဆိုတဲ့တာဒနာငါချပေးတဲ့တာဒနာပြည့်ပြည့်စုံသွားပြီဟာဒီကုရ်အန်ပြည့်စုံပြီသားပြည့်စုံပြီသားဆိုတော့ဒီဟလာလ်ဒီတသက်လုံးဟလာလ်ပဲဖြစ်နေလိမ့်မယ်ဘယ်တော့မှဟလာလ်ဒီဟာရမ်ဘဝကိုမပြောင်းဘူးအဲဟာရမ်ဒီလည်းပဲတသက်လုံးကပတသက်လူတသက်ကယာမတ်နေ့တိအောင်ဟာရမ်ဒီလည်းဟာရမ်အစ်င့်မှာပဲရှိနေမယ်ဘယ်တော့မှဟလာလ်မပြတ်သွားဘူးအမားဒီလည်းအမားပဲအမန်ဒီလည်းအမန်ပဲကုရ်အန်ကပြောတဲ့တမန်တော်မြတ်ဆလ္လလာဟူအလัยဟိဝဆလမ်ပြောတဲ့အမှန်ဒီအမှန်အမားဒီအမားအဲ့ဒီအမှန်ဒီဘယ်တော့မှအမားမဖြစ်အမှန်ဒီအမားမဖြစ်အမားဒီလည်းအမှန်မဖြစ်အဲ့တော့ဒီအွမ်မတ်ရဲ့နောက်ဘယ်အွမ်မတ်မှမပေါ်ဒီကုရ်အန်ကျမ်းတော်များရဲ့နောက်မှာဘယ်ကျမ်းမှမလားဒီတမန်တော်များကြီးဆလ္လလာဟူအလัยဝဆလမ်ရဲ့နောက်မှာဘယ်နဗီမှမပေါ်အဲ့ဒါကြောင့်ခလကကွမ်မင်းတို့တွေကိုဖန်ဆင်းခဲ့ခြင်းဖြစ်တယ်ဝလဒီနာမင်ကဘလီကွမ်မင်းတို့ယခင်ကပုံကိုယ်တွေကိုဖန်ဆင်းခဲ့ခြင်းဖြစ်တယ်ဆိုဝလဒီနာမင်ဘာဒီကွမ်မင်းတို့နောက်ကပုံကိုယ်တွေဆိုတာမရှိတော့မင်းတို့တွေဒီဒီအွမ်မတ်ဒီတသက်လုံးမွေးဖွားရင်မွေးဖွားရင်မျိုးဆက်တစ်တွေပေါက်ဖွားရင်ပေါက်ဖွားရင်နဲ့ကဘာပြည့်မီနေရောက်လာမှာပဲနောက်ထပ်အွမ်မတ်ဆိုတာမရှိတော့ဘူးဒါကြောင့်ဒီနေရာမှာခလကကွမ်ဝလဒီနာမင်ကဘလီကွမ်လို့အလ္လာရှိမတ်တခင်ကအမိန့်ရှိတယ်လအလ္လကွမ်တတ်တကွန်အဲအဲ့ဒီအလ္လာရှိမတ်တခင်တပါးတည်းရှိကြောင်းစဉ်းစားပြီးစัจ java လာကြီးတစ်ခုလုံးအလာဖန်ဆင်းတာထိုနည်း၎င်းပဲစัจ java လာကြီးတစ်ခုလုံးကိုဖန်ဆင်းရှင်ကိုသာလင်ကိုးွယ်တိုက်တာကိုးွယ်တာအဲ့ဒီတိုင်းကိုးွယ်မှသာလင်မင်းတို့တွေဟာလအလ္လကွမ်တတ်တကွန်အလာရှိမတ်တခင်ရဲ့အကြောက်တရားလက်ကင်ထားသူတွေဖြစ်မယ်အဲ့ဒါပြီးတဲ့အခါကျတော့ရှေ့မှာအလာရှိမတ်တခင်ကကျွန်တော်တို့တွေအားလုံးကို၄မျိုးသောနေမတ်စည်းစိမ်တွေကိုချီးမြှင့်ထားတဲ့အကြောင်းကိုဖော်ချူတယ်၄မျိုးသောနေမတ်ပထမနေမတ်ကပါလဲဆိုလို့ရှင်အလ္လဒီဂျာလလကုမ်လ်အာရ်ဒါဖီရာရှာအရိအရှင်ငါတဲ့ကျွန်တော်တို့တို့တွေနေဖို့ထိုင်ဖို့သွားဖို့လာဖို့အင်တန်လိုအပ်တဲ့မြေကြီးကိုကျွန်တော်တို့ကိုချီးမြှင့်ခဲ့မြေကြီးမရှိဘူးဆိုရေပေါ်မှာအိမ်ဆောက်မှာအလ္လာရှင်မတ်ခင်ကုရ်အန်ကျမ်းတော်မြတ်ရဲ့မြောက်များစွာသောနေရာတွေမှာဒီမြေကြီးရဲ့အောက်မှာပင်လယ်ကြီးရှိတယ်အဲ့ဒီပင်လယ်ပြင်ပေါ်မှာမှအလ္လာရှင်မတ်တခင်ကဘာကိုခင်းတယ်လဲဆိုမြေပြင်ကိုခင်းတာအဲ့ဒါကြောင့်တချို့နေရာတွေမှာခင်ရသွားရင်ကားအကြီးကြီးတွေကွန်တိန်နာကားကြီးတွေလာလို့ရှိရင်ဒီမြေကြီးလှုပ်နေတာတွေ့လိမ့်မြေကြီးတော်တော်ကြီးလှုပ်ရမ်းသွားတာတွေ့ရလိမ့်လှုပ်ရမ်းသွားတဲ့သဘောကဘာလဲဆိုသူ့အောက်မှာရေတွေရှိတယ်အဲ့ဒီရေတွေရဲ့ပေါ်မှာဒီမြေကြီးကိုအလ္လာရှင်မတ်တခင်ခင်းတယ်အဲ့ဒီမြေကြီးခိုင်သွားအောင်ဆိုဘာလုပ်တယ်လဲဆိုရှင်အလ္လာဟ်နဂျာလ်လ်အာဒမီဟာဒွန်ဝလ်ဂျီဘာလာအောတာဒာမြေကြီးကိုခင်းပြီးမှမြေကြီးငြိမ်သွားအောင်တောင်တွေကိုတဲ့တံမိုအပြင်းနဲ့ဆွဲတာတောင်မရှိလို့ကတော့ဒီမြေပြင်ခါခါထွက်သွားမှာဒီတောင်တွေနဲ့ကြောက်တောင်ကြီးတွေကိုအလ္လာဟ်ရှင်သခင်ဖန်တီးတယ်ဖန်တီးပြီးမှကြောက်တောင်တွေစိုက်ထူပြီးမြေကိုတုံခါမှုကင်းသွားအောင်လုပ်တာဒီမြေကြီးကိုတဲ့အလ္လာဟ်ရှင်သခင်ခင်းထားတယ်ဆိုတော့သူတော်စင်ပေါင်းတို့ခင်ဗျာသိပ္ပံပညာရှင်တွေဘာပြောလဲဆိုမြေကြီးဆိုတာကဘာမြေကြီးကလုံးသလားပြားသလားဆိုတော့ကျွန်တော်တို့လည်းကြီးလာမှကြားဘူးတာလုံးတယ်ကဘာမြေကြီးကလုံးတယ်ဆိုတော့အလရှင်မတ်တခင်ကအဲ့ဒီလုံးတယ်ကိုကုရတန်လို့မပြောဘူးဖေရာချန်လို့ပြောတယ်ခင်းသားတာလူဘိန်းနားလဲအောင်ကုရ်အန်ကပြောတယ်ကုရ်အန်ဒီလူဘိန်းမှာနားလဲတော့ခလေးလေးတယောက်နားလဲတော့ကျွန်တော်တို့အမြင်မှာလည်းပဲမြေကြီးကိုကြီးလိုက်မြေကြီးသည်အခင်းကြီးတစ်ခုပဲလုံးနေတာတော့မှန်တယ်ဒါပေမဲ့ကျွန်တော်တို့ရဲ့မျက်စိမှာလူပိမျက်စိမှာတော့မြေကြီးဟာအခင်းပမာပဲ
အဲဆက်ပြီးတော့အလာရှင်မတကယ်အမိရှိတာပထမနေမတ်ဒီမြေကြီးတာမရှိရင်ဆင်းရဒီရှစ်ထပ်တိုက်တယ်ဘယ်လိုလုပ်ဆောက်ဘယ်လိုလုပ်အိမ်ဆောက်ပြီးဘယ်ပေါ်မှာလမ်းဖောက်မလဲတံတားတွေဆောက်မလဲဒီမြေကြီးအပေါ်မှာပဲအားလုံးတံတားဆောက်တာတွေလမ်းဖောက်တာတွေအိမ်ဆောက်တာတွေတိုက်တာတွေတဲတာတွေဟာဒီပေါ်မှာမြေကြီးပေါ်မှာပဲဟလာတစ်ပင်ဝပင်တွေစိုက်ပြိုးတာတွေအဲ့ဒီကနေရလာတဲ့အသက်သီးဝလာနေကိုစားတော့ပြီးမှအသက်ရှင်းနေတာတွေဒါလည်းအားလုံးပဲပေါ်မှာအခြေခံလည်းမြေကြီးပေါ်မှာရှိအင်တန်ကြီးကျယ်တဲ့နေမတ်ကအဲဒုတက်ဒုတိယနေမတ်ကဝဆမာအဘိနာအာမြေပြင်ကိုအခင်းပြင်းနဲ့ဖန်တီးပြီးတော့တဲ့မိုးကောင်းငင်ကိုကြတော့အပေါ်ကနေချက်လို့ခေါ်တဲ့အမိုးကြီးတစ်ဖွဲဖန်ဆင်းထားတယ်အဲ့ဒီအမိုးတာမရှိရင်ခင်ဗျဘယ်လိုနေပါအင်တန်ကြည်နူးစရာကောင်းတဲ့အင်တန်လှပါတဲ့မိုးကောင်းတဲ့တခါလေအိမ်မရတိမ်ရနေအပြင်ထွက်ပြီးတော့မြို့တွေမှာတော့အင်တန်တာခန်းစားချက်ကနဲတယ်မြို့တွေမှာအဲလျှက်စစ်မီးတွေနဲ့ဆိုတော့ခန်းစားချက်တိတ်မရှိကားတွေတဝီဝီနဲ့လမ်းပေါ်ပြေးနေတော့ခန်းစားချက်မရှိတော့သွားလိုက်တဲ့အခါမှာလတာတဲ့အလှရဲ့လရဲ့လင်းဝင်တောက်ပမှုရဲ့မိုးရဲ့အလှအဲ့ဒီအလှတွေအားလုံးဟာမြို့ထဲမှာလည်းမြင်တတ်တဲ့လူကတော့မြင်ပါတယ်ရင်တတ်တယ်လူကြည်တတ်တယ်လူမြင်တယ်အဲမကြည်တတ်ဘူးဆိုလို့ရှိရင်တော့မမြင်တတ်ဘူးအဲဟဇရတ်ဟကီမ်မုဟမ္မဒ်အက္ဆာဆာဗ်ဒါမတ်ဘရကာတုမ်ုလ်အာလီယာကဘာမင်းရှိတယ်ဆိုတနေ့မှလူတစ်ယောက်ကားတဲ့ဒီကနေပြီးမင်းမျိုးကိုတက်သွားတယ်မင်းမျိုးကိုတက်သွားတယ်ဒီကနေပြီးတော့လူတစ်ယောက်ကမြဝတီကိုသွားတယ်ဆိုတော့တောင်ပေါ်ဖျက်တာတောင်ပေါ်ဖျက်တဲ့အခါကျတော့ဘာတွေ့လဲဆိုတစ်ပင်တွေတွေ့တိပင်းနီးရဒပင်နဲ့ဒပင်စိမ့်တာတော့တူတယ်ဒါပေမဲ့အယောင်ချင်းမတူတခါလေ၃မျိုး၄မျိုးကွဲနေတာတွေ့လိုက်မြေကြီးတွေကိုတွေ့လိုက်မှတဏျာရဲ့မြေကြီးကအဖြူတဏျာရဲ့မြေကြီးကအမဲတဏျာရဲ့မြေကြီးကအနီရောက်မင်းမျိုးလိုနေရာတက်သွားမင်းမျိုးဝင်တာနဲ့20တမိုင်ကျော်တာနဲ့မြေကြီးအနီရောက်ဖြစ်သွားတိပင်းနီးကိုအုံဆိုင်နေတဲ့တိပင်းနီးကိုကြည့်လိုက်လို့ရှင်ဟာဒပင်နဲ့ဒပူအယောင်ချင်းမတူအဲကြောက်ကောင်တွေကိုကြည့်လိုက်ရလို့ရှိရင်ဒီဘက်ကကြောက်နေဟိုဘက်ကကြောက်နေအယောင်ချင်းမတူအင်တန်ခန္ဓာထယ်ဝါတဲ့ကြောက်ကြီးတွေကိုအင်တန်ကြောက်စရာကောင်းတဲ့အင်တန်ကြောက်စရာကောင်းတဲ့ထယ်ဝါတဲ့ကြောက်ကောင်ကြီးတွေဟုတ်ဖန်အလားမှတွေ့ရဟုတ်မြိုင်ကလေးဘက်မှာဘီလက်မြေစက်ယုံတွေတည်ထားတဲ့အဲ့ဒီမှာကြောက်ကောင်တွေထုံးကြောက်ကောင်တွေတွေ့ရတယ်ဟဇရတ်ဟကီမ်အက္ကတ်ဆာဗ်ဒါမတ်ဘရကာတုံကအမိရှိတယ်လူတယောက်ကအဲ့မင်းမျိုးလိုနေရအင်တန်လှပတဲ့နေရသွားပြီးဆိုလို့ရှိရင်စကားတပြောပြောနဲ့ကို့အလုတ်ကိုပြောသွားတာတော့ဒါမဟုတ်သေးဘူးအလားရှင်မဲ့တခင်ပေးထားတဲ့မျက်စိနဲ့ကြည်စမ်းဟာဒီဘက်ကဘလောက်လားကျွန်တော်မော်လာတကီးဆာအစ်မာနီမတ်တဇလအလီမြန်မာပြည်ကြွလာတော့ကျွန်တော်တို့မိမျိုးတက်ကျွန်တော်တို့10ကလောက်တက်ပြီ10က15ကတည်းမနေဘူးတက်ပြီဘာကျွန်တော်တို့မှခံစားချက်မရှိဘာခံစားချက်မှမရှိဘူးဘာမျက်စိမှမမြင်ဘူးဘာအမြင်မှမရှိမော်လာနန်နဲ့ကြွားတဲ့အခါကျွန်တော်ဒီကိုဒီကိုယက်ကဲဆာအလ္လာဟ်ကဖတ်တဘာရကလ္လာဟ်အာဟ်ဆနုလ်ခါလီကီတနည်းအလ္လာဟ်ရစ်တဲ့ခုဖတ်တဘာရကလ္လာဟ်အာဟ်ဆနုလ်ခါလီကီနှုတ်ကနေပါထွက်နေလဲဆိုရင်အလ္လာဟ်ရှင်မတခင်အင်တန်ဘရကတ်ရှိတဲ့အရှင်တခင်ပဲတဲ့အာဟ်ဆနုလ်ခါလီကီအလ္လာဟ်ဆုံးသောအရာတွေကိုဖန်ဆင်းတဲ့အရှင်ဖန်ဆင်းတဲ့နေရာမှာဖန်တီးရှင်အလ္လာဟ်ဆုံးသောဖန်တီးရှင်ပဲတဲ့အဲ့ဒီကုရ်အာန်ကျမ်းတော်များရဲ့အာယတ်တော်ပဲတွတ်တွတ်ဖတ်ရင်လည်းဟာကြည်စမ်းဟာကြည်စမ်းတဟားဟားနဲ့မြင်မျိုးရောက်သွားမင်းမျိုးကဆင်းလာတော့လေဟာမာရှာလာဒီခိုသူ့ရဲ့တာကိုပြတယ်အင်မရန်ဒီခိုရေကဲဆာအလ္လာဟ်တာလာနဲ့ကဲဆာဘနာယဲအစ်စကိုကဲဆာဘနာယဲကျွန်တော်တို့တွေ10ကာလောက်15ကာလောက်တက်ပြီးတကားမှဒီအလ္လာဟ်ဒီမျက်စိကမမြင်ဘူးဒီအလ္လာဟ်ကိုမျက်စိနဲ့မြင်တတ်ဖို့လေအလ္လာဟ်ရှင်ကတကယ်ဘယ်လိုများမင်းမျိုးရဲ့အရှိမပိတ်ချင်းတောင်ဆိုတာတခုရှိပိတ်ချင်းမြောင်ပိတ်ချင်းတောင်မို့ပိတ်ချင်းမြောင်ကြောက်စရာကြီးကြောက်ကင်နဲ့တီထားတဲ့အထဲထဲမှာတော့ဖျားတယ်အူဇူဘီလာအဲ့ဒါတွေတော့မကြည့်အပ်ဘူး။ဒါပေမဲ့အဲ့ဒီပိတ်ချင်းမြောင်ဆိုတာကကြောက်တင်နဲ့တည်ထားတဲ့အထင်းထဲမှာလိုင်ကူတွေအလားရှိတော့တကယ်ဘယ်လိုမိမိကုဒရတ်တော်နဲ့ဘယ်လိုများဖန်တီးထားတယ်လဲဆိုတာထဲထဲကနှလုံးသားအင်တန်အာအာတင့်မိတယ်။အဲ့တော့ဒီမိုးဟာလည်းပဲအင်တန်ခက်တခါလေကျအင်တန်ကြည်နူးစရာကောင်းတယ်။အပြင်ကိုထွက်ကြည့်လိုက်လို့ရှိရင်အဲကိုနဲ့မှခင်ဗျာပိတ်နေတဲ့လူကတော့ဒီအလားမခံစားအဲကွန်ဖွင့်ပြီးမှအိမ်တကားကိုပိတ်ထားရင်အဲ့ဒီမိုးရဲ့လှပတဲ့ကောင်းငင်ပြာရဲ့အလကိုမမြင်နိုင်ဘူးကောင်းငင်ပြာရဲ့အလကိုအဲ့ဒီတကားတွေဖွင့်ပလိုက်ဖွင့်ပြီးတော့မှကြည့်လိုက်တဲ့အခါမှာအာအင်တန်လှပတဲ့အင်တန်အောစရာကောင်းတဲ့မျက်စိတဆုံးမှာမိုးကောင်းငင်မျက်စိတဆုံးအဲ့ဒီမိုးကောင်းငင်ရဲ့အထက်ထက်မှာဘာတွေရှိမလဲမသိ
ဒီကနေ့တိတ်ပံလောကတိတ်ပံပညာရှင်အဲ့ဒါကိုစူးစမ်းကြတော့ပြုပြီဒါပေမဲ့ तू အင်ရှာလာဘာမှရဖို့မရှိဘူးဘာမှဖြစ်ဖို့မရှိဘူးတကယ်ဖြစ်ရမှာကအဲ့ဒီဖန်ဆင်းရှင်ကိုသိဖို့ပဲလိုတာအခုဒီလူတွေကမခလုကိုပဲလိုက်ပြီးဇင်ဆတ်ရှုပ်နေတယ်ဒီတိုင်ထဲမှာပါရှိလဲဒီတိုင်ကြီးကဘယ်လိုဖြစ်လာတာလဲအဲ့ဒါပဲပြောနေဒီတိုင်ကိုဘယ်သူဖန်ဆင်းလဲဆိုတာအဲ့ဒါကိုစူးစမ်းမှုမှာအင်တာဟုတ်အနောက်တိုင်းကပုံကိုယ်တွေအာနေနေအဲ့ဒါကြောင့် Hazrat Maulana Sayyid Abu Hasan Ali Nadwi Rahmatullah Alayh ကဟုတ် Oxford University မှာရောက်သွားတော့က college ကကျောင်းသားတွေကိုဘာပြောလဲဆိုမင်းတို့တွေဘာမှအားငယ်စရာမရှိဘူးတဲ့ Islam သာသနာငါတို့နေရာမှာကြငါတို့အာရှတိုက်မှာ Islam ကြတာငါတို့ကိုအလာရှာသခင်အင်တန်ကြီးကျယ်တဲ့ယရနာကိုတို့ကိုချီးမြှင့်ထားတာယူရိုပမှာ Islam ကြတာမဟုတ်ဘူးတကယ်တော့အုံနောက်ပိုင်းဆိုင်ရာပြန်စင်းစားကြည့်ချင်းယူရိုကကောင်နေနဲ့အာရှတိုက်ကကောင်နေဘသူကပို့ပြီးအုံနောက်မှာထက်မြက်တယ်လို့ခင်ဗျာယူဆတယ်ယူရိုကထက်မြက်တာအရန်ထက်မြက်တဲ့လူတွေဒီကနေ့သိပ္ပံပညာရှင်တွေထွန်းကားတယ်ဆိုတာဘယ်မှာထွန်းကားလဲယူရိုကကောင်နေပဲထွန်းကားနေတာဒီကနေ့တရားဆောက်တယ်လမ်းပေါက်တယ်ဆိုခင်ဗျာအင်္ဂလိပ်ကဆောက်သွားတယ်တိုက်တယ်ခင်ဗျာကြည့်လိုက်ဒီမှာအင်္ဂလိပ်ဆောက်သွားတယ်တိုက်တယ်ဘလောက်ဒီကောင်းတဲ့တိုက်တွေကိုသူတို့ဆောက်နိုင်တာတော်တော်ကြီးကြီးကျယ်တဲ့အရေးချင်းတွေပေးတာတခါမောလာတကိစ္ဆဗလာတော်ပြောပြသွားတယ်ဟဇရတ်ရှာယာကုပ်ဟဇရတ်မောလာနာယာကုပ်နောင်တော်တပည့်ရဟမတ်တူလာလေအလာရှိမတ်တခင်နဲ့အလာရှိမတ်တခင်နဲ့ဒီလိုစကားပြောခွင့်လို့လို့ရဘလတ်ထာမှာအများရန်တူအားတောင်းတယ်သူလိုအပ်တာဆိုလို့ရှိရင်အလာစီဒါပြီးတော့တခါတည်းတူအားတောင်းငွနာကြရလာဒီအများရန်ဒီအင်္ဂလိပ်ကိုမုန်းတာအင်္ဂလိပ်ကလည်းဘာလုပ်လဲဆိုလို့ရှိရင်ကျွံဘဝကိုကျွန်တော်တို့ကိုထည့်ထားကျွံဘဝအဲ့ဒီကျွံဘဝရဲ့ကျွန်တော်တို့နိုင်ငံတွေဒီဘက်မှာလွတ်လပ်သွားပြီဒါပေမဲ့အပြင်ပိုင်းဆိုင်ရာသာလွတ်လပ်သွားတာအုံနောက်ပိုင်းဆိုင်ရာအခုလဲကျွံမယ်အုံနောက်ပိုင်းဆိုင်ရာကျွံမယ်သူတို့စားသူတို့သူတို့တောက်သူတို့သူတို့နေသူတို့မရိကကျွန်တော်ကလေးတယောက်ကပြောတယ်ဆရာတဲ့မွေးနေ့ဘွဲကျင်းပလို့ရမွေးနေ့ဘွဲဆိုတာဘာလဲဆိုလို့ရှိရင်ဖျောင်းတိုင်ကိုထွန်းပြီးမှကိတ်ကိုဖျောင်းတိုင်ရှိရနဲ့မီးနဲ့ပုတ်ชูโซหมอกไล่ตะอ่าแฮปปี้บัตเดย์ဆိုပြီးတော့ why all ဟုတ်တယ်ငါပါအဲ့တော့ဘသူတင်ပေးတာတမန်တော်မြတ်ဆလ္လာလာဟူအလัยဝဆလမ်တင်ပေးတဲ့ကိစ္စအစ္စလာမ်မှာရှိတာအစ္စလာမ်မှာရှိတယ်ဆိုကျွန်တော်မှလည်းတာသမီ၄ယောက်ရှိတယ်ကျွန်တော်တနစ်ကို၄ခါလုံးလို့ရတယ်အင်းကတာသမီတွေကလည်းအပါကြီးဘွေးနေဘွယ်ကြည့်ပါရောအေးရောအစ္စလာမ်သာသနာမှာမရှိဘူးအဲ့ဒါတွေလုံးဝမလို့ဘေးမှာကလေးလေးတွေရရှိတယ်ဒီနေ့ဘသူမွေးနေလာကြကလေးတွေကိုပြန်ပိတ်တယ်ကလေးတွေကအဲ့မှာကွန်ပါဘူးနေရာတန်းနဲ့သွားပြုံမှာမုံကျွေးတယ်အိုင်စကရင်ကျွေးတယ်ဒါနဲ့သူ့ကိုလည်းလက်ဆောင်ပေးရတာအဲ့ဒါအစ္စလာမ်သာသနာမှာရှိလားအစ္စလာမ်မှာမရှိဘူးဒါပေမဲ့ဒီကနေ့ကျွန်တော်တို့ထဲမှာဆင်းရဲတဲ့လူကအဲ့ဒါမလုပ်ဘူးချမ်းသာတဲ့လူတွေချမ်းသာတဲ့လူတွေကပတ်စံချမ်းသာတဲ့အခါကျကြွားကြွားပြီးဘာလုပ်လဲဆိုပတ်စံချမ်းသာတဲ့အခါကျဘယ်မှာဖြုံးရမှာမသိဘူးဘယ်နှချိုးရမှမသိဒီပတ်စံနေရနေတာအများကြီးရတဲ့ခါကျကြွပြီးတော့ဒီတော့အပေါက်ကတော့ရှာပြီးရှာပြီးဒီအပေါက်အဲဒီအပေါက်တည်းထိုးထည့်မယ်ဆိုပြီးအဲ့ဒါအဲမွင်းနေပွဲတွေကျင်းပပြီးအခုနာကိတ်ကိုရွှေပဇွန်ကနေ5,000တာတသိန်းတာ2,000တာမှတဲ့သူ့နာမည်နဲ့အဲ့တော့ဖျောင်းနိုင်ထွန်းတယ်ထွန်းပြီးအဲ့ကလေးကိုမှုတ်ခိုင်းတယ်အဲ့ကလေးနဲ့ခွန်ခိုင်းတယ်အဲ့တော့မွတ်စလင်တွေလုပ်နေတာအဲ့တော့မွတ်စလင်တွေဒီကနေ့အာဇာဒ်ခင်လွတ်လပ်ရပါလားရသွားပြီဒါမှအုံနောက်ပိုင်းဆိုင်ရာခင်ဗျာယခုတည်းကျွံမယ်ဒီကောင်ကြီးကကျွံမရှိနေတည်းအခုလေဝက်ပုံစားပုံအလွန်တင်အထင်ကြီးတာပဲဘူဖွေးဆိုတာမတ်တရရရစားတာတိရစ္ဆာန်စားတယ်လို့စားတာမွတ်စလင်ကခိုင်စားတာဒီကောင်ကြီးကမတ်တရရရစားတာပါကစ္စတန်နိုင်ငံမှာခင်ဗျာဘူဖွေးစနစ်ဆိုတာရှားတိမင်္ဂလာပွဲတွေမှာလေကျွန်တော်တခါတက်ဘူးတယ်ရှားတိမင်္ဂလာပွဲအဲ့ဒီမှာအားလုံးမတ်တရရရကျွန်တော်ပြောတယ်ငါတော့ခိုင်စားမှာကျွန်တော်အဲ့လောက်ကြီးလဲဒီလောက်လဲအသက်ရွယ်မရှိသေးဘူးခလေးရှိသေးတာအเจ้าသားဘဝငါတော့ထိုင်စားမှာတမန်တော်မြတ်ဆိုတော့ကျွန်တော်တယောက်တည်းဟုတ်ဒေါင်းတော်မှာသွားထိုင်စားအားလုံးမတက်ဟောတမန်တော်မြတ်ဆလ္လာလာဟူအလัยဟိဝဆလမ်သင်ပေးတာကတေးချတယိုတတိသမင်းကိုထိုင်စားအဲ့ဒါကိုဒီကနေ့အစ္စလာမ်နိုင်ငံမှာမွတ်စလင်တွေဟောယူရိုပကကောင်တွေလောက်တလို့ဇဟနီဂူလာမီကတော့အခုရှိနေတော့မယ်သူတို့ရဲ့အုံနောက်ပိုင်းဆိုင်ရာကျွံဘဝမှာရှိနေစေဝိပုံစားပုံနေပုံထိုင်ပုံတာသမီမင်္ဂလာဆောင်ပုံခင်ဗျာကားပေါ်မှာတွေ့လာရှေ့မှာခင်ဗျာမင်္ဂလာဆောင်တော့မယ်ဆိုပန်းနေတင်နေရှေ့မှာလူနှယောက်တို့ဘာလဲတာဘာကောင်းနေလဲဒီရှေ့မှာလေ
ရှေ့မှာကောင်းလေးကောင်းလေးနဲ့ကောင်းမလေးတိုင်နေလေဒီအယောက်ကလေးနှစ်ခုတင်တယ်ဘာလဲဒီဟုတ်တယ်တမန်တော်မြတ်ဆလ္လာလဟ်အလัยဝဆလမ်ရဲ့ခေအခါတမန်တော်မြတ်ဒါကိုတင်ပေးခဲ့တာဒီပန်းနေနဲ့ကားကိုချဲပြီးမှရှေ့ကအယောက်ကလေးနှစ်ခုတယောက်နဲ့တယောက်တို့ညနေချင်းဆိုင်ကဘာလုပ်လဲအဲ့ဒါကဇဟနီကိုလာမိပဲခင်ဗျာအခုဒီအောင်အင်္ဂလိပ်ရဲ့ကျွံပဲရှိသေးတယ်ကျွံဘဝမှာပဲဒါပေမဲ့ तू ကသိမသိချာအင်္ဂလိပ်ကအခုလည်းပဲသူ့မီဒီယာနဲ့ကျွံဘဝကိုဆက်ပြီးပို့နေတော့မှာမီဒီယာနဲ့သူ့မီဒီယာတအားထက်မြက်တာကျွန်တော်မွတ်စလင်တွေမှာမီဒီယာအသိအားမရှိဘူးမီဒီယာမကောင်းဘူးအယ်ဂျဇိုင်းတခုပဲရှိတယ်ဒီပြည်မီဒီယာဘာမှမရှိတဲ့အခါကျသူတို့မီဒီယာအရင်အလုပ်လုပ်တာအရင်လုပ်တော့ကျွန်တော်တို့ကလေးတွေကျွန်တော်တို့အိမ်ကမိန်းမတွေအားလုံးအဲ့မီဒီယာနဲ့ပဲသူတို့ဘယ်လိုဝစ်တယ်ဘယ်နာဖော်တယ်ပဲကြောတပြင်းလုံးကြီးအပေါ်အတုံးလုံးကြီးအဲ့ဘာလို့လဲအဲ့ဒါအားလုံးအနိုင်တန်းအနောက်တန်းရကောင်မတွေလုပ်တဲ့ဟာကိုကျွန်တော်တို့အိမ်ကမိန်းကလေးတွေအဲ့ဒါကိုအတုခိုးတယ်မွေးနေ့ပွဲတွေကျင်းပါတယ်အစ္စလာမ်သားတွေရှိလို့အဲ့တော့ဇဟနီကိုလာမီလူကတော့အာဇာဒါပေမဲ့သူ့ထဲမှာအုံနောက်ပိုင်းဆိုင်ရာမှာအခုဒီခင်ရကျွံမယ်အဲ့မဟာဇရတ်မောလနာယာကုဘ်ဆာဘ်ကစိတ်ဆိုးတယ်အင်္ဂလိပ်အတမကြားကြဘူးအင်္ဂလိပ်သားမကြဘူး။ပြလား။ဒီလူတွေကိုဖြက်စီးပြပါဖြက်စီးပြပါ။အများနာဘသူအတောင်းတဲ့အခါကျတော့အလဘက်ကနေအတန်တန်လာတယ်။ဒီကောင်ကြီးတော်တာကိုပြောတာ။အလကဘာခဏခဏသူအတောင်းနေတယ်ဘသူ။ဒီကောင်ကြီးဆောက်ထားတဲ့အဆောက်အဦတွေဒီကောင်ကြီးဖောက်ထားတဲ့လမ်းတွေဒီကောင်ကြီးဖောက်ဆောက်ထားတဲ့တံတားတွေမတွေ့ဘူးလား။မိထားလမ်းဘယ်လိုဖောက်ထားလဲမေမျိုး။မိထားလမ်းဘယ်လိုဖောက်ထားလဲဟုတ်။တီဘောကြောက်မဲထီအောင်မိထားလမ်းဘယ်လိုဂုတ်တိတ်တံတားတွေ့လား။ဘယ်လိုလောက်တာလဲ။ဒီကောင်ကြီးလောက်တာလား။အင်တန်ထမ်းမြတ်တဲ့ကောင်ကြီးဒါပေမဲ့ဝမ်းနေစရာကောင်းတာကရပ်ကုံအခုဒီမသိသေးဘူးအဲ့ဒါကြောင့်မောလနာအလီမြတ်ဆာရဟမတူလာလေးကမင်းတို့ဘာမှအားငယ်စရာမလိုတို့ချီရလူတွေယူဖို့သွားတာမဖြစ်စေနဲ့တဲ့ပေးခဲ့တယ်မင်းတို့ဘာပေးခဲ့ရမလဲအစ္စလာမ်ပေးခဲ့ယူရောပကလူတွေကိုအစ္စလာမ်ပေးခဲ့အဲ့ဒီမောလနာအလီမြတ်ဆာပဲ White House ဘေးမှာတရားဟောတာ White House ဟိုအမေရိကန်မှာသွားပြီးခင်ဗျားတို့ကျွန်တော်ရှင်းရှင်းပဲပြောမယ်တဲ့ခင်ဗျားတို့ခရစ်ယာန်ဘာသာတွေကဘာသာယဟူဒီတွေအတွက်အားလုံးနှလုံးသားထဲမှာမချိမ့်ညမငိမ့်ချမ်းမှုတွေအားလုံးကိုငိမ့်ချမ်းမှုတာယာမှုပေးမှာကတော့ဟာဒီအစ္စလာမ်ပဲပြောတဲ့အစ္စလာမ်မရှိတဲ့ညာခင်ဗျားတို့အမြဲတမ်းတပ်ပြတ်နေမဲ့ကြီးနိုင်ငယ်ညင်းစနစ်တွေရှိနေမဲ့သွေးရောင်ကွဲမှုတွေရှိနေမဲ့ကဘာကြီးတစ်ခုလိုသွေးချောင်းစီးနေမဲ့အဲအစ္စလာမ်လာတဲ့တနေ့မှာကဘာကြီးငိမ့်ချမ်းသွားမယ်ဆိုတော့ဟောနာအလီမြတ်ဆာဘ်ကမရှိခဲ့အဲ့ဒါကြောင့်တော်တော်စင်မောင်းတော့ခင်ကျွန်တော်တို့မှာရှိအပ်တာကအလာရှိမဲ့တခင်ချီးမြှင့်ထားတာတွေကတော့အလုံးစုံပဲမြင်တတ်တဲ့မျက်စိရှိဖို့လိုတယ်အခြေအားတော်တော်နှောင်းသွားပြီအင်ရှာလာအခုကျွန်တော်အရှိမအပိုက်နှစ်ပိုက်ကိုဝဆမာအဘိနာအာဝအန်ဇလာမီနဆမာအင်ရှာလာလာမယ့်အပအဲ့ဒီကနေဆက်ပြီးကျွန်တော်အစီရင်ခံမှာဖြစ်ပါတယ်အလ္လာဟ်ရှိမတ်တခင်ကျွန်တော်တို့အားလုံးကိုကုရ်အန်ကျမ်းတော်များကိုနေ့စဉ်ဖတ်နိုင်တဲ့အဲ့ဒီပုံမှာကျွေးနိုင်တဲ့ကျင့်သုံးနိုင်တဲ့စွာအချင်းမြင်တော်မူပါစေကျွန်တော်တို့အားလုံးရဲ့လက်ဝဲမှာအားလုံးလိုလိုပုံကိုယ်ရဲ့လက်ဝဲမှာဆာဥဒီအာရေဗျနိုင်ငံကရှာဖာဒူလ်အဖတ်ဘင်အဗ်ဒယ်အဇီဇ်အာလီဆာဥဒ်အလာရှိမတ်ခင်ဒီပုဂ္ဂိုလ်ကြီးကိုအမဖီလာချန်တာဝင်ချီးမြှင့်တော်မူပါစေကျွန်တော်ဒီတက်ဖစီကိုကြည့်တဲ့အခါမှာညံပါယံကတိတ်လို့အရင်သူ့စာအုပ်လည်းကြည့်ညမဘာသာပြန်ပေါ့နော်ညမဘာသာပြန်နှစ်ပုနှစ်တွဲညမဘာသာပြန်နှစ်တွဲအမန်တော်ဂါဇီယာရှင်ဆာဖ်တို့မော်လနာမခ်ဆူဆာဖ်တို့လောက်ခဲ့တဲ့ဒါသူတို့ရဲ့ကြိုးပမ်းမှုတွေပဲတမိုင်းဝင်တဲ့ကြိုးပမ်းမှုပဲကျွန်တော်တို့တွေအားလုံးမှာမြန်မာနိုင်ငံမှာမြန်မာစကားတတ်တဲ့မြန်မာစာပေကျွမ်းကျင်တဲ့ပုံကိုယ်တွေကြီးပဲကျွန်တော်တို့အိမ်မှာရှိတဲ့ဒီကုရ်အန်ကျမ်းတော်မြတ်ဒီအလှပြဖို့အနေနဲ့ဘီရိုထဲမှာပဲထည့်မထားသင့်ပါတနေ့ကိုနည်းနည်းအဲ့ဒါကိုဖတ်သင့်ပါတယ်အများကြီးမဟုတ်ဘူးဝတ္ထုဖတ်တယ်လို့လက်ကမချတော့ဘဲနဲ့ညအဲ့ရဝင်လည်းဖတ်12နာရီတနာရီတိဖတ်မနေ့ကျဖခင်နာမမဖတ်ဘဲနဲ့အဲ့နေအဲ့လိုမျိုးမဟုတ်ဘူးတနေ့ကိုနည်းမနဲ့ဆိုင်မှာယူထားတင်တယ်ခင်ဗျဆိုင်မှာလေ draw ထဲမှာထည့်ထားမနဲ့ကိုအဲဆိုင်လာပြီဆိုဝဇူရေတန့်စင်ပြီးတော့ကာရီအဗ္ဒူလ်ဘာစစ်ကရတ်အခွေကြီးဖွင့်ပြီးခင်ဗျထိုင်စကားပြောနေတာတော့မကောင်းတချို့လူတွေကက်ဆက်ခွေကြီးဖွင့်ပြီးဘာကတ်ကြည့်တယ်အဲဘာကတ်ဘယ်လိုရှိနေလဲခင်ဗျဂုဏာဖြစ်နေတာဘာဖြစ်နေလဲဆိုဂုဏာဖြစ်နေခင်ဗျအမွေးတိုင်းထွန်းတယ်အမွေးတိုင်းထွန်းတာကောင်းပါတယ်ပတ်ဝန်းကျင်မွေးတာကောင်းပါဒါပေမဲ့အဲ့ဒီကာရီအဗ္ဒူလ်ဘာစစ်ဒီအခွေကြီးကိုဖွင့်ပြီးမှငါဆိုင်ဘာရကတ်ရှိပြီးငါပြန်တိုးပွားတော့မှာပဲဆိုတဲ့အယူဆမှားတယ်အဲ့ခင်ဗျားနားထောင်လာဆိုရင်တော့ကောင်းပါကာရီအဗ္ဒူလ်ဘာစစ်ကိရအတ်ကိုဖွင့်ထားတယ်မာရှာလာဝါဝါနားထောင်နေတယ်ကောင်းတယ်အဲ့ဒါကိုဖွင့်ပြီးတော့ခင်ဗျားထ
ठाई भी रोजगार भी हो अल्लाह बात अल्लाह बात भी हो हुआ कारी सब का कि कैसा कारी फने अरे और बेअदबी क्या मा अरे शादी पुएरी माले मलो अब शादी पुएरी माले भे आहू मासा जाता हूँ जा बेलुले भाई बान्या हुआ का कारी दुर्बासे तक कोई उठे डा कारी रजिया उठे डा केर आज का टप्पे का फोन डा डा बेअदबी क्या डा ता मलो अब अरे साई मा बरका शीजे जिने सोई ए मने को ड्रॉ रे आने अरे हाले उठो ठो बीरो दिवा का मसाले दिवा का सा शीरे में हो अनौकानी विसा कुल औजु बिरब्बिन नास पीरो कुल औजु बिरब्बिल फलक पीरो कुल हुवल्लाहु अहद पीरो ए तब्बत यदा पीरो इदा जा अलु ने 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 नौकानी सा पीरो फला ये तखा ब्यान फा जी तखा फा भी नौ तखा ब्यान फा जी बा ब्यो ला फा पी रे सिंजा या उमा बा ब्यो ला ता बदु रे को ब्यो ने अबू लहब सोरा बदु ले ए तब्बत यदा अबी लहब तु ये मैमा तुरो ने याव सरों को अल्लाह शिमा देखेगा बा बिलो कुरान जानो म्या मठे मा फ्या सी लाइ दे लो ब्यो वाला ले तुरो ये अचिन जो रे का बा रे अरा कुरान बादा ब्यान ने फा ये तने तशा अति रे चुए मे लू जो रे लू लई मा रे ये लन जाओ न तुए सी रे अरा रे सी ला अरा जनो रो फत देने पीरो रे मा बे जनो छो पोग रे जनो कुरान बादा ब्या ते मा संगा ओबा का 16 मा 30 ए ठे डरा बेरो मा ဖွင့်ကြည့်ဖို့တောက်ဖိတ်မပေးဘူးဆိုအလကားအဲအရာဖတ်လိုက်တိုင်းအဲအရာဖွင့်လိုက်တိုင်းခါဒီမူလ်ဟာရမိုင်းအဖာဒ်ဘင်အဗ်ဒူလ်အဇီဇ်ကတာကိုဖရီသူကဝေထားတဲ့အတွက်သူ့အတွက်လည်းမဖီရချမ်းသာခွင့်တောင်းလိုက်ရင်ပို့ပြီးတော့ထိရောက်တာအလာရှင်မတကယ်ကျွန်တော်တို့ကိုတသက်တသက်လုံးကုရ်အာန်ကျမ်းတော်မြတ်ကိုဖတ်နိုင်တဲ့တွေးနိုင်တဲ့မှတ်နိုင်တဲ့ကျင့်သုံးနိုင်တဲ့ဆွမ်းအားများရှင်မြေပေးတနာတော်ပါစေဝါခရူတာဝါနာအလ်ဟမ်ဒူလ illah အလ္လာဟ်မဆလီအလာစယ်ဒနာမုဟမ္မဒ်اللهم أرنا الحق حقا وارزقنا اتباعه وأرنا الباطل باطلا وارزقنا اجتنابه ربنا لا تزغ قلوبنا بعد إذ هديتنا وهب لنا من لدنك رحمة إنك أنت الوهاب ربنا تقبل منا إنك أنت السميع العليم وتب علينا إنك أنت التواب الرحيم وصلى الله تعالى وسلم على خير خلقه محمد وآله وأصحابه أجمعين الحمد لله رب العالمين